ထေမြတ်တို့၏အမှတ်တရစကားများအပိုင်း16တရားဓုတရားမြတ်ရဖို့ရာကြိုးစားအထောက်တဲ့အခါမှာပဲဖြစ်စေတရားဓုတရားမြတ်ရရှိသွားတဲ့အခါမှာပဲဖြစ်စေသူတို့ရဲ့ကျင့်တတ်ဖွယ်ရကောင်းတဲ့အတွေ့အကြုံဘဝသင်ခန်းစာလေးတွေကိုအမှတ်တရအနေနဲ့ပြောဆိုသွားတာတွေကိုမှတ်တမ်းတင်ထားတဲ့ထေရဂါထာကျမ်းမှာဒီကနေ့အပါ19ပါးမြောက်ဖြစ်တဲ့ကုလမထေရရဲ့အမှတ်တရစကားကိုနာယူမှတ်သားကြမှာဖြစ်တယ်သူပြောသွားတဲ့စကားလေးကရိုးရိုးရှင်းရှင်းလေးပဲသို့တော့ဘုန်းကြီးတို့တွေအတွက်ကိုယ့်ကိုပြုပြင်တဲ့အခါမှာသင်္ကန်းစာယူဖို့ဓမ္မကောင်းတဲ့အချက်ပဲဥဒကံဟိနယန္တိနိဋ္ဌိကာဥတုကာရာနမယန္တိတေသနံဒါရုံဓမ္မယန္တိတစ္ဆခာအတ္တနံဓမ္မယန္တိသုပ္ပတာဆိုတဲ့စကားပိုက်လေး၄ပိုက်နဲ့သူရဲ့ဘဝအတွေ့အကြုံအဲ့ဒါကိုပြောတာနံပါတ်1ကဥဒကံဟိနယန္တိနိဋ္ဌိကာလေယာစိုက်ပျိုးကြတဲ့ပုဂ္ဂိုလ်တွေဟာမိမိတို့ကောက်စွာပင်နေရှင်သန်ရေးအတွက်ရေမြောင်းတွေကနေပြီးလိုချင်တဲ့နေရာကိုရောက်ရှိအောင်မြောင်းသွယ်ပြီးတော့ရယူကြတယ်မြေကြီးကိုတူးဆွပြီးမြောင်းသွယ်ပြီးတော့ရေယူကြတယ်ခဏခေတ်မှာကြတော့ရေရှိတဲ့နေရာကနေပြီးတော့ပိုက်နဲ့သွယ်တန်းဆက်နဲ့မောင်းတင်ကြတယ်ခေတ်ထိရောက်လာတယ်ပေါ့နော်ရှေးတုန်းကတော့မိမိတို့လဲခွက်ထဲမှာရေရောက်ဖို့ဆိုလို့ရှိရင်ရှေးမြောင်းနေတူးဖော်ကြရတယ်တူးဖော်ပြီးရေရှိတဲ့နေရာကနေပြီးတော့လဲခွင်းနဲ့ရောက်သည့်ထိအောင်မြောင်းသွယ်ပြီးတော့ရှေးကိုရောက်အောင်ရှူကြတယ်ဒါတော့လောကမှာတဘာဝအဖြစ်ရှိနေတဲ့ရေကိုပဲကိုလိုချင်တဲ့နေရာရအောင်လုပ်တယ်ဆိုတဲ့အဓိပ္ပာယ်ပဲနော်ကိုလိုချင်တဲ့နေရာရအောင်လုပ်တယ်အဲ့တော့ဒါဟာတမန်ကိစ္စလေးတစ်ခုလို့ပြောအောင်ပါသို့တော့သူတော်ကောင်းတွေကြတော့ဘလို့တွေးတောတော့အေးရေတောင်မှလိုချင်တဲ့နေရာရောက်အောင်လုပ်ယူလို့ရရင်ကိုရောကိုကြိုက်တဲ့ပုံစံဖန်တီးလို့မရဘူးလားလောကလူတွေကကိုကြတော့ကိုကြိုက်တဲ့ပုံစံဖန်တီးလို့မရကြဘူးဖြစ်တယ်ဖန်တီးလို့မရနိုင်ကြဘူးတကယ်ကတော့ကိုဘဝဟာရုပ်ပြည့်ဆင်းရဲနေပဲအယုတ်ဆိုးအကြီးတန်ပြီးတော့တန်တရားထဲမှာနှိမ့်မွန်းသွားကြတာတွေကများတယ်နော်နှိမ့်မွန်းသွားကြတာများတယ်မြတ်စွာဘုရားရဲ့အဆုံးအမရတဲ့အခါသားလေကိုယ်တိုင်ကိုယ်အသိဉာဏ်နဲ့ကိုပုံဖော်နိုင်တယ်ဆိုတဲ့အသိကိုရမြတ်စွာဘုရားရဲ့အဆုံးအမမရတဲ့ပုဂ္ဂိုလ်တွေကြတော့တို့ကိုပုံဖော်ပေးနေတာဟာတကုရှင်ကြီးကပုံဖော်ပေးနေတာသူတို့ပြောတဲ့ကောင်းကင်ဘုံကဘုရားသခင်ကြီးကပုံဖော်ပေးနေတာလို့ကိုပုံဖော်ပေးရမှန်းတောင်မသိတော့တဲ့အနေအထားမျိုးထီအောင်ရောက်သွားအရာရာဟာကိုယ်ဆန္ဒအတိုင်းမဖြစ်ဖြစ်အောင်လုပ်လို့ရှိရင်လူသားတွေဟာကြိုးစားလို့ရကြတာအဲ့ဒါလို့ကြိုးစားလို့ရတာကိုတစ်ဖက်သားကိုသွားအားကိုးပြီးကိုယ့်ဘဝကိုဒီအရှုံးပေးတဲ့သဘောမျိုးဖြစ်သွားကိုယ်နဲ့ဘာမဆိုင်ညာမဆိုင်ကောင်းကင်ဘုံမှာသူ့ဟာသူနေတယ်ဆိုတဲ့ကိုယ်လည်းတခါမှတွေ့ဘူးတာလည်းမဟုတ်ဘူးသူပြောတဲ့စကားလည်းတခါမှကြားဘူးတာမဟုတ်ဘူးတမန်တော်ဆိုတဲ့ပုဂ္ဂိုလ်တွေပြောတာတွေကိုယုံပြီးတော့လူတွေဟာလိုက်နာဆောင်ရွက်နေကြတာတော့အံ့ဩစရာအလွန်ကောင်းတယ်ကောင်းကင်ဘုံကနတ်ကတမန်တော်ပြောတာကို
ကံဝိမုံကနတ်ကပြောတယ်လို့တမန်တော်ပြောတဲ့အတိုင်းလူတွေကလိုက်နာဆောင်ရွက်ပြီးတော့ယုံကြည်နေကြမြေပြင်မောကနတ်ကြတော့နတ်ကတော်ပြောတာနဲ့ယုံကြည်ကြတာနတ်ကတော်ကဘာဆက်ရမယ်ဆိုဆက်တယ်နော်နတ်ကတော်ကပြောတာလေအဲ့ဒါကိုယ့်ကိုမေးပါလားဟုတ်လားဒီနတ်ကတော်ဒီလိုပြောနေတယ်အကယ်၍ဆက်စီခြင်းကိုယ်တိုင်လာပြောလဲပါလို့တောင်းကြည့်ပါလားအဲ့လိုတခါတော့အခွင့်အရေးဆိုတောင်းမှရတာနော်အဲ့တော့ကိုယ်အိမ်မှာရှိတဲ့နတ်ဖက်ဖြစ်စေကိုအုံသီးငပြောသီးနဲ့တင်သားရတဲ့နတ်တွေပဲဖြစ်စေအေးနတ်ကတော်ကတော့ဘာဆက်ရမယ်ပြောတယ်ဟုတ်လားနတ်ကတော်သူစားခြင်းလို့ပြောတာလားတော့မဟုတ်နတ်ကိုယ်တိုင်ကိုကပဲဆက်ခိုင်းတာလားကိုယ်တိုင်လာပြောပါတဆင့်မပြောပါနဲ့အဲ့ဒါလို့တောင်းဆိုဖို့ကောင်းတာပေါ့နော်သို့သောလူတွေအဲ့ဒါလို့တောင်းဆိုမှုမပြုကြဘူးနတ်ကတော်ပြောတာလေးနဲ့ဒါဆက်ဆိုဆက်ပြလိုက်ကြဟိုကခေါင်းလေးတုံနဲ့အတန်လေးလှုပ်လိုက်ရင်ဒီကကြောက်နေပြီနော်အဲ့ဒါလူတွေလောကလူသားတွေဟာအသိဉာဏ်အားနည်းတဲ့အတွက်ကြောင့်စသရကိုယ့်ရဲ့ဘဝကိုကိုယ်တိုင်ပြုပြင်နိုင်တယ်ဆိုတာကိုမသိကြဘူးမသိတဲ့ပုဂ္ဂိုလ်ကရာခိုင်နှုန်းအများကြီးပဲသိတဲ့ပုဂ္ဂိုလ်လွန်နေဒီမျိုးကောင်းသားကကြည့်လိုက်ဒီမထေမြတ်ကသူပြောတဲ့စကားလေးဟာမြတ်စွာဘုရားဟောထားတဲ့ဒေသနာတော်တွေကပါပဲသူပြောတာဥဒကံဟိနယန္တိနိတ္တိကာရေမြောင်းတွယ်တဲ့ပုဂ္ဂိုလ်တွေဟာရေကိုလိုချင်တဲ့နေရာကိုသက်ဆောင်ကြတယ်ကိုအားကိုလိုကြတယ်နော်အဲ့ဒါလိုပဲအတ္တနံဓမ္မယန္တိသုဘတာကိုချင်းတရားကောင်းမွန်ပြီးတော့အမျှော်မြင်ရှိတဲ့ပုဂ္ဂိုလ်တွေဟာလည်းပဲကိုထိန်ချောင်ပြုပြင်ပြီးကိုကြိုက်တဲ့ပုံဖော်ကြတယ်သူများပုံဖော်တာမကြိုက်ဘူးကိုယ့်ကိုပုံဖော်နော်အဲ့တော့ဘုရားဘာသာတွေဟာ we are our own architect ဆိုတဲ့အတိုင်းပဲကိုယ်တိုင်ဟာဘိတုကာပဲကိုယ့်ဘဝကိုယ်ပဲပုံဖော်လို့ရတယ်သူများပုံဖော်တာမဟုတ်ဘူးနော်လူတွေကဒီဘဝချောမောလှပတယ်ဆိုတဲ့ပုဂ္ဂိုလ်တွေဟာဟိုဘဝတုန်းကမေတ္တာစိတ်နဲ့နေထိုင်ခဲ့လို့ဒီဘဝမှာရုပ်ဆင်းကြည်လင်မေတ္တာမျက်လုံးနဲ့သူများကိုကြည့်ခဲ့လို့ဒီဘဝမှာမျက်လုံးလှဒေါသကြည့်ခဲ့လို့ဒီဘဝမှာအယုတ်ဆိုးကြည်တန်တာဒါကိုလှုပ်တာတွေကြီးပဲလေဘယ်သူမှတကူတကလာပြီးကိုဒုက္ခပေးနေမှာမဟုတ်ဘူးသူလည်းသူ့လှုပ်တွေနဲ့အားမလည်းမဟုတ်ပါဘူးဟောတိတောင်တိမှာမဟုတ်ပါဘူးကိုယ်သာထင်နေအဲ့ဒါလို့ကိုလွတ်ရကောင်းမှသိဖို့လိုတယ်ဒါဖះပွင့်လို့ဖះတရားတော့နာရတဲ့အခါမှာကိုပုံဖော်လို့ရတယ်ဆိုတော့အသက်ရှည်အောင်လဲကိုယ့်ပုံဖော်တာပဲအသက်တိုးအောင်လုပ်တာလဲကိုယ့်ယောဂထူပြောအောင်လဲကိုလုပ်ခဲ့တာယောဂကင်းအောင်လဲပဲကိုလုပ်ခဲ့တာကိုပုံဖော်ကြတာလူတွေဟာအသိပညာကျွယ်ဝမြင့်မားအောင်လဲကိုပုံဖော်တာအသိပညာနှုတ်နေပြီးနလဘိန်းတုံးဖြစ်အောင်လုပ်တာလဲကိုအားလုံးဟာဒီဘဝမှာကြုံတွေ့ရတဲ့အခြေအနေရသည်မိမိကိုယ်တိုင်လုပ်ခဲ့တဲ့အတိုင်းရရှိကြတာဖြစ်တယ်ဒါသမို့ဘုန်းကြီးတို့တရားတစ်ပုဒ်ဟောထားရှိတယ်ကံကြမ္မာပုံရိပ်များဆိုတာနော်ကံကြမ္မာရဲ့ပုံရိပ်တွေဟာကိုလုပ်တဲ့ဟာအတိုင်းပဲလားထင်နေတာအဲ့ဒီကိုလုပ်တဲ့အတိုင်းလားထင်တယ်ဆိုတာလောကသဘာဝနဲ့လက်တွေ့မတမ်းကြကိုဖြစ်ချင်တာလုပ်တယ်လေလယ်သမားကသူ့လယ်ကွက်ထဲကိုရေသွင်းနေတယ်တူးတယ်ground လေးမြောင်အောင်ကြိုက်ပြီးတော့ပေါက်ပြားကင်ပြီးတော့ရေရှိတဲ့စီကနေပြီးတော့လယ်ကွက်နဲ့ရောက်တဲ့ထိအောင်မြောင်းတူးတယ်မြောင်းတူးပြီးအဲ့ဒီရေတွေကိုလယ်ကွက်ထဲရောက်သဲဆောင်တယ်ဟောတာသူ့လိုချင်တဲ့အတိုင်းရအောင်လုပ်တယ်ဒါရင်လားလို့ဆိုမဟုတ်ဘူးဥတုကာရာနမယန္တိဒေသနာရှေးခေတ်ကတော့တောလေတာပဲဖြစ်စေစစ်ရေးစစ်ရမှာပဲဖြစ်စေ
လေနဲ့မြားနဲ့ကိုအသုံးပြုတော့ခုခေတ်တော့လေမြားကပြိုင်ပွဲဝင်ုံလောက်ပဲရှိတော့တယ်သိပြီးတော့အသုံးဝင်တော့ဘူးပေါ့နော်ဂျင်ကလီတော့နည်းနည်းအသုံးဝင်သေးထမရဲ့ခုခေတ်အဲ့တော့လေမြားအဲ့ဒီလိုလှုပ်တဲ့အခါမှာလေးခေတ်မြားခေတ်တုန်းကဘာလုပ်တုန်းဆိုမြားတံလေးကဖြောက်ပြီဆိုရင်ကိုပြစ်တက်စီရောက်တယ်ကောက်နေမရောက်ဘူးဒါကြောင့်မို့လို့မြားတံလေးဖြောက်နေအောင်ဘာလုပ်လဲမိဘူးလေးပေးလိုက်မျက်လုံးလေးတစ်ဖက်မှိတ်ပြီးတော့ကြည့်လိုက်ဖြောက်မဖြောက်မျက်လုံးလေးတစ်ဖက်မှိတ်ကြည့်မြားတံလေးကိုချောတတ်မိဘူးလေးပေးဖြောက်မဖြောက်ဟုတ်လားကြည့်ပြီးတော့ကောက်နေတဲ့မြားတံလေးကိုဖြောက်သွားအောင်လှုပ်တာအဲ့ဒီလိုလှုပ်တာလေကိုယ်တိုင်လှုပ်တာပဲဖြစ်တယ်ပေါ့အသိစိတ်မရှိတဲ့မြားတံတောင်မှကိုဖြစ်ချင်တဲ့အတိုင်းပုံသွင်းလို့ရသေးတာပဲကိုယ့်ကိုယ်ကအသိဉာဏ်ရှိနေတဲ့ကိုယ့်ကိုဘာလို့ပုံသွင်းလို့မရမှာလဲချောချောမောမောလှလှပပဖြစ်ချင်တယ်ဆိုရင်မေတ္တာနဲ့နေအယုတ်ဆိုးအကြည်တဏ္ဍကြောက်ရင်ဒေါသမထွက်နဲ့နော်ပညာတတ်ချင်လို့ရှိရင်မေးမြန်းလေ့လာစူးစမ်းဆင်ခြင်ကျမ်းမာချင်လို့ရှိရင်ပါဏာတိပါဒကရှောင်းသူများတွေကိုမညှင်းဆဲနဲ့မနှိပ်စက်နဲ့ကျမ်းမာစီစဉ်ဥစ္စာတွေတိုးပွားခြင်းဒါနကောင်းမှုလုပ်တော့ကိုယ့်ကိုပုံဖော်ကြတာကိုယ့်ကိုပုံဖော်အသိစိတ်မရှိတဲ့မြားတံလေးတောင်မိဘူးလေးပေးပြီးတော့ဖြောင်းအောင်လုပ်တဲ့အခါမှာဖြောင်းသွားတယ်မြားတံလေးကဖြောင်းပြီးတော့နေတယ်အဲ့ဒီလိုမြားသမားတွေဟာမြားလုပ်တဲ့လူတွေဟာမြားတံလေးကိုဖြောင်းအောင်အပူပေးပြီးတော့လက်အားနဲ့ဟုတ်လားကောက်နေတာကိုဖြောင်းအောင်ကြိုးစားတာဖြောင်းသွားတယ်ဒါကြောင့်မလို့ကိုယ်လည်းပဲလှုပ်လို့ရတယ်ကိုကြိုက်တဲ့ပုံသွင်းလို့ရထို့တူပဲဒါရုံတစ္ဆကံတိဓမ္မယန္တိတစ္ဆကာဒါရုံဓမ္မယန္တိတစ္ဆကာတစ္ဆကာဆိုတာတစ်တုံးယူရတဲ့လူသို့မဟုတ်လက်သမားတွေကလည်းအသားတွေကိုကြိုက်တဲ့ပုံစံပေါ်အောင်ဓာတ်နဲ့ယူရတယ်လွှားနဲ့တိုက်တယ်ပုံဖော်တယ်ခဏခေတ်ဆိုလို့ရှိရင်ကြိုက်တဲ့ပုံဖော်လို့ရအသိစိတ်မရှိတဲ့အသားကိုကြိုက်တယ်လို့ကောက်တာကြိုက်စေခြင်းကိုွေးတာကြိုက်ခြင်းကိုွေးအောင်လုပ်တယ်ဖြောင်းတာကြိုက်ရင်ဖြောင်းအောင်လုပ်တယ်ပန်းကက်ကလေးဖြစ်အောင်လုပ်ခြင်းပန်းကက်ကလေးဖြစ်အောင်လုပ်တယ်လက်သမားတွေဟာအသိစိတ်မရှိတဲ့တစ်သားကိုတောင်မှပဲပုံစံအမျိုးမျိုးထွက်အောင်လုပ်နိုင်ကြတယ်။အမှန်အဖြစ်ဒီကနေ့ခေတ်လည်းတွေ့နေကြတာပဲဘုန်းကြီးတို့။သို့တော့အဲ့ဒီတွေ့နေတာကိုသင်ခန်းစာယူရမှမသိဘူး။အဲ့ဒါသင်ခန်းစာတွေပဲ။ဘဝအတွက်သင်ခန်းစာတွေပဲ။ဒါကြောင့်မို့မြတ်စွာဘုရားကနောက်ဆုံးအပိုက်မှာအတ္တနံဓမ္မယန္တိသုဗ္ဗတာအကျင့်ကောင်းတဲ့လူတော်လူကောင်းအသိပညာရှိတဲ့ပုဂ္ဂိုလ်တွေဟာအတ္တနံမိမိကိုယ်ဓမ္မယန္တိဆုံးမပြုပြင်ကြတယ်ကိုဟာမိုက်မဲတဲ့ပုဂ္ဂိုလ်ဖြစ်နေလို့ရှိရင်လိမ္မာတဲ့ပုဂ္ဂိုလ်ဖြစ်အောင်ပညာမဲ့တဲ့နှလဘုံတုံးဖြစ်နေလို့ရှိရင်ပညာထက်မြက်အောင်ရုပ်ဆိုးကြည်တန်နေလို့ရှိရင်ရုပ်ချောအောင်မိကလိမ္မာပြောတာမဟုတ်ဘူးเนาะဒီမေတ္တာဘာဝနာပွားပြီးတော့ဘဝတန်တရားမှာလောက်တာပြောတာနော်အဲ့တော့ကိုယ့်ကိုပုံဖော်လို့ရတယ်သူဆိုလို့သူတော်ကောင်းတွေကအဲ့လိုပုံဖော်ကြတာဒါကြောင့်မလို့ဒီကုလမထေရရဲ့အမှတ်တရစကားဟာသူကမြတ်စွာဘုရားဟောခဲ့တဲ့ဒီဒေသနာတော်အတိုင်းသူကိုယ်သူအကောင်းဆုံးဖြစ်အောင်သူဟာပုံဖော်ခဲ့တာဖြစ်တယ်ဒါဖြင့်သူ့ရဲ့ဘဝလေးကိုတစ်စိတ်တစ်စောင်းကဲခတ်ကြည့်အောင်သူကတန်တရားမှာကိုလိုသူ့လိုလူသားတစ်ယောက်တတ္တဝါတူအနေနဲ့ဖြစ်တာအဲ့တော့သူ့ဘဝဇာတ်လမ်းဟာဘယ်ချိန်ကစပြီးတော့မှတ်တမ်းဝင်လာတယ်လဲလို့ဆိုရင်ဗဒ္ဒကဘာကနေပြီးတော့နောက်ပြန်ရေးတွက်လိုက်တဲ့အခါမှာ90နဲ့တကဘာ
သိမကြသေးဘူးလို့ပြောကဘာတသိန်းနေကြတော့မဟာတာဝကတွေကြတော့ကဘာတသိန်းကစအဲ့ဒီ60ကဘာမှာဝိပတ္တိဆိုတဲ့မြတ်စွာဘုရားပွင့်တယ်60ကဘာတော့ဝိပတ္တိအဲ့ဒီဝိပတ္တိမြတ်စွာဘုရားပွင့်တော်မူတဲ့အခါမှာသူကလူဖြစ်တယ်ဒီနေ့ကျတော့လူဖြစ်လာတဲ့အခါကျလူဘဝထုံတန်းစင်လာအတိုင်းပေါ့လောက်ကင်စားတော့ကြမှာပဲလေလူဖြစ်လာရင်ဘဝဘေးအနေထားဖြင့်ကိုယ့်ရဲ့ပတ်ဝန်းကျင်အခြေအနေရလောက်ကင်စားတော့ကြအဲ့တော့တရက်တော့သူဒီတောထဲမှာသွားရင်လာရင်နဲ့အုံးပင်တစ်ပင်ကအုံးသီးတစ်လုံးသူခူးလာခဲ့တယ်အဲ့ဒီလိုလက်ထဲမှာအုံးသီးရထားတဲ့အချိန်လေးပါလူကတော့အသိဉာဏ်ရှိတာဆိုလက်ထဲမှာအုံးသီးဆိုခွဲပြီးလှူတာလည်းဖြစ်ကောင်းဖြစ်အုံးသီးရလာဗမာစကားမှာရှိတယ်အုံးသီးရလို့ရှိရင်မစားတတ်တာမြောက်လို့ပြောတာမြောက်အုံးသီးရတယ်လို့ဆိုဗမာစကားရှိတယ်အောင်မလေးတချို့မြောက်တွေကြတော့လဲမလဲနော်မြောက်အုံးသီးရတယ်ဆိုတဲ့စကားမမှန်ဘူးမြောက်ကြီးတွေကအုံးသီးရပြီဆိုရင်အခွန်တွေကိုပါးစပ်နဲ့ကိုက်ခွာပြတယ်ကိုက်ခွာပြီးပြီထဲထဲကအုံးသီးအလုံးပေါ်လာပြီဆိုရင်ကြောက်တုံးနဲ့ထုတာထုတဲ့အခါအုံးသီးကကွဲသွားအဲ့တော့အရေလဲတောက်တယ်ထဲထဲဟာလဲစားဘယ်မြောက်အုံးသီးရတယ်ဆိုပုံမြန်မှားနေတယ်နော်မြောက်အုံးသီးရစားရတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့တီဟိုမှာမြောက်တွေကလည်းတော်ပေါ်တာဘုန်းကြီးတို့နေတဲ့ကန်ဒီမြို့ကမြန်မာကျောင်းမနေ့စောစောဆိုရင်မြောက်တွေဟာတိမ်ကူးပြီးတော့တပင်တွေကနေတပင်ကူးပြီးကျောင်းပေါ်ရောက်လာကြပြီကျောင်းထဲမှာလည်းအုံးမင်းကြီးတပင်ရှိတယ်အဲ့ဒီအုံးမင်းတက်ပြီးမြောက်ကခူးတယ်ခူးပြီးတော့အခွန်တွေကြိုက်ခွာတယ်ခွာပြီးတော့ကြောက်ခဲနဲ့ထုပြီးတော့စားတယ်ကိုယ်တိုင်မြင်ခဲ့တာနော်ဒါဖြင့်ဒုဗမာပြည်မှာလို့တီဟိုတွေနဲ့တွေ့တော့ဒုဗမာပြည်မှာမြောက်အုံးသီးရတယ်မြောက်ဟာအုံးသီးမစားတတ်ဘူးလို့သူတို့ပြောတယ်ကွာဆိုတော့သူတို့ကမဟုတ်ဘူးတဲ့သူတို့စီမှာတော့ခွေးအုံးသီးရတယ်လို့မြောက်မဟုတ်ဘူးအဲ့ဒါတော့ဟုတ်တယ်ခွေးအုံးသီးရရင်တော့ခွေးဆွဲခုံမလုပ်တတ်ဘူးဘာလို့လဲဆိုရင်အခွန်တော့ကြိုက်ခွာလို့ရကောင်းရလိမ့်မယ်သူကကင်ပြီးတော့သူကြောက်တုံးနဲ့မထုနိုင်ဘူးမထုတတ်ဘူးသူမထုတတ်တော့ကွဲအောင်တော့သူမလုပ်နိုင်ဘူးကြိုက်ဖဲလို့တော့ရအဲ့သူတို့စီကအဆိုရိုးစကားကခွေးအုံးသီးရတယ်လို့တဲ့အဲ့လိုနော်ခွေးအုံးသီးရရင်တော့ဘာလို့မစားတာဘူးပြီးရောအဲ့ဒီမျိုးသားကသူ့လက်ထဲမှာအုံးသီးတစ်လုံးရထားတော့သူခွန်နေပါလေခွာထားပြီးသားဖြစ်ပါလေအဲ့ဒီအချိန်မှာဝိပဿနာမြတ်စွာဘုရားကကောင်းကင်ကနေကြွလာတိတ်အမြင်ကြီးတော့ဟုတ်ပုံမရဘူးကောင်းကင်ကနေကြွလာသူကလည်းတောထဲမှာအုံးသီးလေးလှုပ်သူ့လက်ထဲမှာခွန်ခွာထားပြီးသားအစင်နဲ့စားလို့ရတဲ့အုံးသီးလေးရထားတော့မြတ်စွာဘုရားကောင်းကင်ကကြွလာကိုမြင်လိုက်တော့ဘုရားကိုလှူချင်တာသူကသရတရားတွေပေါက်တယ်ဒီအုံးသီးလေးဘုရားကိုလှူချင်လိုက်တာလှမ်းပြီးတော့အော်ဝဲရလဲရမှာမဟုတ်တော့စိတ်แท้ကပဲလှူချင်လိုက်တာလို့ဆိုတာနဲ့သူ့စိတ်ကိုမြတ်စွာဘုရားသိပြီးကောင်းကင်ယံကနေသူ့နာဆင့်သက်ကြွလာခဲ့အဲ့ဒီမှာဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့အုံးသီးအုံးရည်အုံးစံပတ်မြတ်စွာဘုရားလှူတယ်ပေါ့လှူလိုက်တယ်သွေးထဲလောင်းထည့်ပြီးတော့လှူလိုက်တယ်အဲ့တော့မြတ်စွာဘုရားလှူလိုက်ရတဲ့ကုသိုလ်သူစိတ်ထဲမှာဓာတ်ချီနူးတယ်ချီနူးပြီးတော့ကုသိုလ်ကောင်းမှုတွေလုပ်တယ်လှုပ်တိုင်းလည်းပဲသူကနိဗ္ဗာန်ကိုဆုတောင်းတယ်ပေါ့တန်တရားဝကလွယ်ရပါလို့ဤဆိုတာဒီလိုတယ်နောက်ပိုင်းရောက်တော့မကြမြတ်စွာဘုရားနဲ့တွေ့တရားတွေနာတရားတရားဖြစ်တော့သူဟာသာသနာ့ဘောင်ဝင်ပြီးတော့ယဟန်ဝတ်လိုက်တယ်ယဟန်ဝတ်ပြီးတော့တရားဓမ္မကျင့်ကြံကြိုးကိုအထုတ်တာဘုန်းကြီးဝတ်နဲ့ဝိပဿနာမြတ်စွာဘုရားသာသနာမှာ
ကုသိုလ်ကောင်းမှုတွေလုပ်ပြီးတရားထုတ်ခဲ့တယ်သို့တော့သူ့မှာဥပနိဒယအာနေသေးသည့်အတွက်ကြောင့်ခုခေတ်စကားနဲ့ပြောရင်ပါရမီမပြည့်သေးသည့်အတွက်ကြောင့်ပေါ့နော်တရားသူမရဘူးတရားတော့အားထုတ်တယ်တမဲတဖို့မရခဲ့ဘူးအဲ့ဒီကနေပြီးကုသိုလ်ကောင်းမှုတွေလုပ်ထားသည့်အတွက်ကြောင့်ဝိပဿနာမြတ်စွာဘုရားကနေပြီးတော့ဖရာ6ဆူဝိပဿနာမြတ်စွာဘုရားအနေစတွေ့ရင်ဖရာ6ဆူဝိပဿနာတိခိဝိတ္တပုနော်ကကုတ္တနာကောနာကမနာဂေါရမကတ္တဗဂေါရမလေဖရာ6ဆူရှိပိယကြီးထဲမှာပါရမောလာဝိပဿိတသနမထုသက္ခုမန္တတသီရိမတောတိခိတဝိသနမထုဆိုဖရာ9ဆူလေအာတနာရိယတုတ်မှာဘုရား9ဆူခန္ဓာတုတ်မှာလည်းပဲနမောတတ္တနံသမ္မာသမ္ဗုဒ္ဓနာဘုရား9ဆူအားရှိခိုးပါ၏ဆိုဒီဘုရားတွေဒီအနိကဆုံးဘုရားတွေကဒီကဘာမှာ4ဆူဒီကဘာရဲ့ရှေ့ကဝိပဿနာတိခိဝိတ္တပုဆိုတာ3ဆူပေါင်းလိုက်တော့9ဆူဒါမို့သူကကောရမဘုရားမှာပါရင်ဘုရား6ဆူဖះ6ဆူကာလမှာလူဖြစ်လိုက်နတ်ဖြစ်လိုက်ကုသိုလ်ကောင်းမှုလုပ်ပြီးတော့တန်လျာလဲခဲ့တာတော့ဘုန်းကြီးတို့တွေလည်းတန်လျာလဲနေတာဘလောက်လဲမှမသိသေးဘူးနော်ဘလောက်လဲမှမသိဘူးတန်လျာလဲနေကြတာပဲလေဟိုရောက်သွားလိုက်ဒီရောက်သွားလိုက်နဲ့ဘဝဆုံးသက်သေးဘူးဆိုရင်ဒီလိုပဲနေမှာပဲဂေါရမမြတ်စွာဘုရားပွင့်လာပြီဆိုတဲ့အခါကျတော့သူကတာဝတိမြို့မှာပုံနာလာဖြစ်တယ်သူ့ရဲ့နာမည်ကိုကုလာလို့နာမည်ပေးလိုက်တာနာမည်ကကုလာပဲအဲ့ဒီကုလအမည်ရတဲ့ပုံနာလေးဟာတာဝတိမြို့ဆိုတော့မြတ်စွာဘုရားရဲ့ဆုံးစည်းခွင့်ရမှာပေါ့ရတဲ့အခါမှာတရားနာခွင့်လည်းရတရားတရားတွေဖြစ်တယ်တရားတရားတွေဖြစ်ပြီးတော့မြတ်စွာဘုရားထံမှာယဟန်ပြုတယ်ကောရမဗုဒ္ဓသာသနာဘုရားလက်ထက်မှာသူကယဟန်ဝတ်လိုက်တယ်အဲ့တော့ယဟန်ဝတ်ပြီးတရားဓမ္မအားထုတ်တာစိတ်ကဆူဆီးလို့မရဘူးမြဲတမ်းစိတ်တွေကပြန့်လွင့်တရားထုတ်တယ်ကြိုးစားအားထုတ်တော့လဲတမာတိတောင်မရဘူးတော့ခုခေတ်လဲရိတ်သားတွေသွားပြီးတရားထုတ်ပြီးပဲတမာတိမရတဲ့လူတွေလည်းရှိကောင်းရှိတယ်ပဲနော်ရတဲ့လူလည်းရှိတယ်မရတဲ့လူလည်းရှိအဲ့ဒါလို့သူကြတော့ဝိခေပဘဟုလာစိတ်တွေကလွယ်မားနေလို့တရားထုတရားမြတ်မရအောင်တော်နဲ့မရအောင်ဒါပေမဲ့လို့သူကကြိုးစားတယ်အေးတရက်တော့ဆွမ်းကဝင်သွားတော့လမ်းမှာမိုးရသည့်အချိန်လမ်းမှာလယ်တွေစိုက်ပျိုးတဲ့အချိန်မှာလယ်သမားတွေဟာမြောင်းဖောက်ပြီးတော့သူတို့လယ်တွေကိုရေသွဲနေတာသူမြင်ခဲ့အဲ့တော့တမန်အဖြစ်နဲ့ဘုန်းကြီးတို့တွေလည်းမြင်ကြတာပဲလေဒါသူကအဲ့ဒါမြင်လိုက်တဲ့အခါကျတော့သူခေါင်းထဲမှာအသိဝင်လာတယ်ကြည်စမ်းဘာမှမသိတတ်တဲ့ရေတောင်မှကိုလိုချင်တဲ့စီရောက်အောင်လုံနိုင်မှာလားတွေးလာနော်အသိစိတ်မရှိတဲ့ရေတောင်မှပဲကိုလိုချင်တဲ့နေရာကိုမရောက်အောင်မြောင်းဖောက်ပြီးတော့တဲလာတာပါလားရှေ့တန်းသွားလိုက်တဲ့အခါကျတော့မြို့တွင်းတနေရာမှာမြားလုတ်တဲ့ဖို့ရောက်သွားပြန်ဆွမ်းခံရင်တွေ့လိုက်တော့အဲ့ဒီမြားလုတ်တဲ့လူကလည်းမြားရန်လေးတွေတက်ကောက်တဲ့မြားလေးတွေကိုမီးလေးပူမီးဘူးလေးပေးပြီးဖြောက်မျက်လုံးလေးတစ်ဖက်မှိတ်ကြည့်နော်ဖြောက်မဖြောက်မျက်လုံးလေးတစ်ဖက်မှိတ်ကြည့်အဲ့ဒီလိုလုပ်ပြီးမဖြောက်သေးဘူးဆိုရင်ဖြောက်အောင်လုပ်မီးဘူးလေးပေးလိုက်ဖြောက်အောင်လုပ်လိုက်နဲ့လုပ်တာမြားရန်လေးကဖြောက်သွားဖြောက်မှတ်တဲ့မြားလေးရရှိသွားတယ်ထို့တူပဲအလုံးယုံတစ်ခုအနိနာရောက်သွားတဲ့အခါကျတော့ပရိဘောဂလက်သမားတွေကပရိဘောဂသမားတွေကတစ်သားကိုကြိုက်တဲ့ပုံစံအတိုင်းရွေပြီးတော့ပုံဖော်နေတာကိုတွေ့တယ်အဲ့ဒါကိုကြည့်ပြန်တော့လေသူကအသိဉာဏ်တစ်ခုရလာပြန်ခြေစံ
အသိစိတ်မရှိတဲ့တစ်တုံးတော်မှာပဲကိုကြိုက်တဲ့ပုံရအောင်ပုံဖော်နိုင်တာပါလားအဲ့ဒီမြင်ကွင်းလေးတွေကသူ့အတွက်ဘဝသင်ခန်းစာဖြစ်သွားတယ်ဘုန်းကြီးတို့တွေဘာလို့ဒီလိုမတွေးကြတာလဲတွေးစရာတွေအများကြီးရှိတယ်နော်တွေးရမယ်ကြည်စမ်းဒီလိုကိုလိုချင်တဲ့ပုံကိုရအောင်ပုံဖော်သလိုအတ္တနံဓမ္မယန္တိသုပ္ပတာချင်းကောင်းသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေကကိုကြိုက်တဲ့ပုံစံရအောင်ပုံဖော်လို့ရပါလားဆိုတဲ့ဘဝသင်ခန်းစာသိပြီးတော့အဲ့ဒီနေ့မှာတောအုပ်ထဲဝင်ပြီးတော့အပြင်းထန်တရားအထုတ်တယ်ငါစိတ်လေးကိုငါကြိုက်တဲ့ပုံတိုင်းဖော်အောင်ဖော်ဖို့လုပ်မယ်တရားအယုံကလွဲပြီးတခြားမသွားအောင်ကိုယ်စိတ်လေးကိုနှိပ်ကွက်ပြီးတော့ပုံဖော်လိုက်တာနောက်ဆုံးမှာသူဟာသူ့စိတ်ကိုသူနိုင်နှင်းပြီးသူကြိုက်တဲ့ပုံတိုင်းဖော်နိုင်သည့်အတွက်ကြောင့်ကိလေသာအသွားတွေကင်းပြတ်ပြီးတော့ယဟန္တာပုဂ္ဂိုလ်ဖြစ်သွားပါတယ်တဲ့အဲဒီလိုယဟန္တာဖြစ်သွားတဲ့အခါမှာသူသင်္ကန်းစာယူပြီးတော့ကိုယ့်ကိုပုံဖော်ခဲ့တဲ့မြတ်စွာဘုရားကိုယ်တိုင်ကလည်းပဲတခြားနေရာမှာဟောထားခဲ့တဲ့ဒီဒေသနာတော်လေးကိုယဟန္တာဖြစ်တဲ့အခါမှာမကြာခဏဘဝသင်္ကန်းစာအနေနဲ့အမှတ်တရစကားကိုပြောဆိုလို့ရှိတယ်ဥဒကံဟိနယန္တိနိဋ္ဌိကာရေမြောင်းနဲ့ရေမြောင်းလုပ်တဲ့ပုဂ္ဂိုလ်တွေဟာရေကိုမြောင်းဖော်ပြီးတော့ကိုကြိုက်တဲ့နေရာဆောင်ယူကြတယ်ဥဒ္ဒကာရနမယန္တိတေသနာမြားလုပ်တဲ့လူတွေဟာလည်းပဲမြားတံကိုဖြောင်းအောင်ပြုပြင်ခဲ့ကြတယ်ဒါရုံဓမယန္တိနမယန္တိတစ္ဆကာလက်သမားတွေဟာလည်းပဲအသားကိုခုတ်၍ပြီးတော့ကိုကြိုက်တဲ့ပုံကိုဖော်ခဲ့ကြတယ်ငါကိုယ်တိုင်လည်းအတ္တနာဓမယန္တိသုပ္ပတာကျင့်ကောင်းနေကောင်းစိတ်ကူးကောင်းပြီးတော့မြတ်ဗုဒ္ဓရဲ့အဆုံးအမရရှိထားတဲ့အတိုင်းပဲကိုယ့်ရဲ့ပုံကိုယ့်ရဲ့ဘဝကိုလည်းပဲကိုကြိုက်တဲ့ပုံကိုငါဖော်နိုင်ခဲ့ပြီလို့ယန္တာဖြစ်တဲ့အခါမှာလဲဒီဂါထာလေးနဲ့ဘဝသင်္ကန်းစာအမှတ်တရစကားကိုပြောထားခဲ့တာဖြစ်တယ်ဒါကကုလမထေပြောဆိုတဲ့အမှတ်တရစကားလေးတစ်ခုပေါ့နော်နောက်အပန်း20မြောက်ဖြစ်တဲ့မထေကအစိတမထေတဲ့အဲ့တော့အစိတမထေဆိုတဲ့မထေမြတ်ကတော့သူ့ရဲ့အမှတ်တရစကားကဘာတော့သူ့ရဲ့အမှတ်တရပြောသွားတဲ့စကားလေးကမရဏေမေဘယံနတ္ထိသိချင်းတရားပေါ်မှာ तू ကြောက်လန့်ခြင်းမရှိပါဘူးတဲ့ဆိုလိုတာသိရမှာ तू ကြောက်ဘူးတဲ့သူပြောတာမရဏေမေဘယံနတ္ထိသိချင်းတရားပေါ်မှာ तू ကြောက်ရွံ့ခြင်းမရှိဘူးတဲ့နိကန္တိနတ္ထိစီဝိတံနတ္ထိစီဝိတေအသက်ပေါ်မှာလဲခင်တွယ်တဲ့စိတ်မရှိဘူးအသက်ပေါ်ခင်တွယ်တဲ့စိတ်ရှိလို့ရှိရင်သိရမှာကြောက်တယ်တရားနော်သူဟာသိရမှာမကြောက်ဘူးအသက်ပေါ်မှာလဲခင်တွယ်တဲ့စိတ်မရှိဘူးတဲ့တန်တေဟံနိခိပိတ္တာမိတံပဇာနောပဋိတ္တောအသိဉာဏ်နဲ့ဆင်ញင်သုံးသပ်အမြဲတမ်းတတိရှိနဲ့ငါခန္ဓာကိုယ်ခန္ဓာဝန်ကြီးကိုငါချမယ်ဒါသူ့ရဲ့အမှတ်တရစကားပဲเนาะသူ့ရဲ့အမှတ်တရစကားအစိတဆိုတဲ့မထေရဒီအမှတ်တရစကားကိုပြောခဲ့တာသူပြိဋိဘံသံဃာနီးမှာပြောခဲ့တဲ့စကားပဲသိချင်းတရားကိုသူရဲဝံ့စွာရင်ဆိုင်တယ်မကြောက်ဘူးအသက်ဇီဝိတပေါ်မှာတွေ့တာမှုသူမှမရှိဘူးအေး
အတိညာရှိရှိတတိရှိရှိနဲ့ဒုက္ခနာဝဉ္ကြီးကိုချမယ်လို့ချတော့မယ်လို့သတင်းသုံးဖို့တွေကိုပြောပြီးတော့ပြိဋိဘံဆံသွားတာဟုတ်အဲ့ဒါသူ့ရဲ့အမှတ်တရားစကားအဖြစ်ကြံရစ်တယ်ဒါဖြင့်ဒီပုဂ္ဂိုလ်ကအစိတဆိုတဲ့မထေမြတ်ကဘာတွေလုပ်ခဲ့ဘယ်ကလာတာလဲလို့သူ့ဘဝဇတ်လန်းလေးကိုကျဉ်းညုတ်ကြည့်သူလည်းပဲဝိပဿနာမြတ်စွာဘုရားလက်ထက်မှာလူဖြစ်ခဲ့တယ်60ကဘာကပွင့်ခဲ့တဲ့ဝိပဿနာမြတ်စွာဘုရားလက်ထက်မှာလူဖြစ်တယ်ကံကောင်းခြင်းပဲဘုရားပွင့်တဲ့အချိန်မှာလူဖြစ်ရတာအလွန်ကံကောင်းတယ်ကံကောင်းတော့လည်းပဲကံကိုကောင်းအောင်အသုံးချတဲ့လူကမှအခွင့်အရေးတစ်ခုကိုတန်ဖိုးရှိရှိအသုံးချနိုင်မှဘုရားနဲ့တွေ့ရကြကနတ်မှာပေါ့မြတ်စွာဘုရားတွေဟာလောကမှာပွင့်တာဘုဟုစနဟိတယဘုဟုစနဒုက္ခယအများတရားဝါတွေအကျိုးစီးပွားအတွက်ပွင့်တာအများတရားဝါတွေချမ်းသာဖို့အတွက်ပွင့်တာမှန်တယ်သို့တော့ဘုရားနဲ့မတည့်လို့ဘုရားရန်လို့တဲ့ပုဂ္ဂိုလ်ကြတော့သူကနဲ့သူဆိုးသွားတာတွေလည်းရှိတယ်ပေါ့ဒါပါနဲ့တူတုံးဆိုလို့ရှိရင်မြန်မာနိုင်ငံမှာအေရဝတီမြေကြီးကဟိုးမေခမလိခကနေပြီးတော့မြန်မာနိုင်ငံတစ်လျှောက်လုံးစီးဆင်းပြီးတော့ပတ်ဝန်းကျင်နေသားရဝပြောမှုဖြစ်ပေါ်စေလျက်လူတွေဟာရေချိုသုံးဝေးအခွင့်အလမ်းကြီးပေးလျက်တိုင်းပြည်စီးပွားရေးအချက်ချာဟိုးထိတ်ကနေစပြီးတော့အောက်ခြေထိအောင်ရေလမ်းကနေကုန်ပစ္စည်းတွေတည်ယူပို့ဆောင်မှုအခွင့်အလမ်းကြီးပေးလျက်ပတ်ဝန်းကျင်စိုက်ခင်းတွေအတွက်ရေဖြည့်အားပေးလျက်နဲ့မြန်မာနိုင်ငံပိုင်အေရဝတီမြစ်ကြီးဟာစီးဆင်းနေတာဖြစ်တယ်အများကိုအကျိုးပြုတယ်ဒါပေမဲ့လို့အေရဝတီမြစ်ကြီးတဲ့မစင်မကျင်ဆင်းတဲ့လူရေနစ်သေးတဲ့လူကလည်းမနေဘူးမြစ်ကြီးကလူတွေအတွက်ကောင်းကျိုးလို့ပြောပေမဲ့လို့လူတွေဟာအကျိုးရှိအောင်မသုံးတတ်ဘူးဆိုလို့ရှိရင်တော့မြစ်ထဲမှာရေနစ်သေးကြတာတွေမနေဘူးလေနှစ်စဉ်နှစ်တိုင်မြစ်ထဲမှာရေနစ်သေးတဲ့လူတွေအဲ့ဒါလိုပဲမြတ်စွာဘုရားအများကျိုးအတွက်ပွင့်တာဖြစ်တယ်ဒါပေမဲ့လို့အများကျိုးအတွက်ပွင့်တာတန်ဖိုးရှိအောင်ဒီမဆက်ဆံတတ်ဘူးမနေထိုင်တတ်ဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်တွေဟာသူ့လို့ရတဲ့သူဒုက္ခရောက်သွားကြတာပေါ့ဒေဝရတ္တုလိုပုဂ္ဂိုလ်မျိုးတွေဟာမြတ်စွာဘုရားကိုဆန့်ကျင်မဲ့လုပ်ပြီးနောက်ဆုံးမှအဝိဇ္ဇိဂျိုးကတ်သွားတယ်မဟုတ်လားဒီလိုတွေလည်းဖြစ်တာပဲเนาะဘုရားကတော့အားလုံးအတွက်ပွင့်တာမှန်တယ်တရားဝတီမြေကြီးကအားလုံးအတွက်စီစဉ်တာမှန်တယ်မစင်ကျင်တဲ့ပုဂ္ဂိုလ်တွေအတွက်မြစ်ထဲနစ်ပြီးတော့သေးတာဘုန်းကြီးတို့တော့မြစ်ထဲနစ်ဖူးတယ်မသေးတာကံကောင်းလို့ပေါ့နော်တရားဝတီမြစ်ထဲမှာနစ်ဖူးသေးတာအဲ့ဒါလို့အများကျိုးလုပ်တယ်ဆိုပေမဲ့လို့အသုံးချတတ်ပြီးဆိုမှကောင်းကျိုးချမ်းသာကိုဖြစ်ပွားစေမှာဖြစ်တယ်ပေါ့အဲ့တော့ဒီအစိတဆိုတဲ့ပုဂ္ဂိုလ်ဟာဝိပဿနာမြတ်စွာဘုရားဖြစ်တဲ့အချိန်တုန်းကသူကလူလာဖြစ်တယ်အဲ့ဒါလို့လူဖြစ်တဲ့အချိန်မှာသူလုပ်တဲ့ကုသိုလ်အမှတ်တရကုသိုလ်ကဘလောက်မှကြီးမားတာမဟုတ်ဘူးဘုရားကိုကြောင်းဆောင်လှူတာလည်းမဟုတ်ဘူးသင်္ကန်းလှူတာတောင်မဟုတ်ဘူးဆွမ်းကတ်တာတောင်မဟုတ်ဘူးဘာလုပ်လဲဆိုရင်တီးလေးတစ်လုံးလက်ထဲမှာရှိတာအဲ့ဒါလှူလိုက်တယ်နော်တီးဆိုတော့ချင်စုပ်နေတာတီးကအဲ့တော့တီးကမှဲ့လို့ရှင်လည်းမဲသွားတယ်မသိတဲ့လူကခွဲကြည့်ဟာမဲနေပုတ်ကုန်ပြီဆိုလွန့်ပြေးပြန်တီးအကြောင်းမသိလို့ရှင်လည်းခွဲကြည့်လိုက်လို့မဲနေဒါပုတ်နေပြီဆိုပြီးလွန့်ပြတဲ့လူကရှိသေးတယ်လေအဲ့ဒီတီးတစ်လုံးကိုမြတ်စွာဘုရားကိုလှူခဲ့ဘူးတယ်တရားတရားပေါက်ပြီးသူရှိတာသူလှူလိုက်တာပေါ့နော်အဲ့ဒီကုသိုလ်ကောင်းမှုသူပြုလုပ်ခဲ့တယ်ပြုလုပ်ပြီးတခြားကုသိုလ်ကောင်းမှုတွေလည်းလုပ်ပုံရအဲ့ဒါလို့နဲ့တန်လျာထဲမှာကံအားလျော်စွာလူဖြစ်လိုက်နတ်ဖြစ်လိုက်နဲ့
တန်တရားလဲခဲ့ပြီးတယ်မှာနောက်မှာဂေါတမမြတ်စွာဘုရားလက်ထက်ရောက်တဲ့အခါမှာမြတ်စွာဘုရားမပွင့်ခင်လေးဘုရားဖြစ်သူမရောက်ခင်လေးဘုရားအလောင်းမွေးဖွားမှုမပြုခင်လေးပေါ့နော်အဲ့ဒီအချိန်မှာသူဟာလူပြည်ရောက်လာတယ်မြတ်စွာဘုရားကအသက်29နှစ်မှာတောထွက်တာတိုးထက်ပြီးတော့6နှစ်ဒုက္ခရစရိယာကျင့်ရတယ်ပြီးတော့မှ35နှစ်မှာဘုရားဖြစ်တာအဲ့ဒီနှစ်တည်းမတိုင်ခင်လေးမှာသူကလူလောကရောက်လာဘုရားမပွင့်ခင်မှာသူလူဖြစ်တာအဲ့တော့အသက်အနေနဲ့ကြည့်မယ်ဆိုရင်တော့သူတော်တော်ကြီးနေပြီလို့ပြောအောင်ဘုရားပွင့်လာတဲ့အချိန်မှာသူဟာအရွယ်ရောက်တဲ့ပုဂ္ဂိုလ်ဆိုတော့အနည်းဆုံး60 90 80လောက်တော့ရှိပေါ့နော်အဲ့ဒါလောက်တော့ရှိမှာဘာဖြစ်လို့တော့ဆိုတော့သူ့ဆရာကြီးကမြတ်စွာဘုရားပွင့်လာတဲ့အချိန်မှာအသက်120ရှိပြီသူ့ဆရာကြီးကဘာဝရိပုံနာတဲ့ဘုန်းကြီးတို့ဟောထားတဲ့ပါရာယဏထေသနာကိုဖတ်ချင်ဒီအဇိဒအကြောင်းပါတယ်နော်ပါရာယဏထေသနာဖတ်ကြည့်ကြပေါ့ပါရာယဏထေသနာစာအုပ်တွေရှိပါအဲ့ဒီမှာဘာဝရိပုံနာဆိုတာအသက်120ရှိတယ်မြတ်စွာဘုရားပွင့်လာတဲ့အခါမှာသူဟာအသက်120ရှိနေပြီသူတို့ဆရာကြီးကအသက်120ရှိတယ်ဆိုတော့သူတပည့်တွေကလည်းပဲ80တိရှိကြရပေါ့အငယ်ဆုံးက60 90ရှိမှာပေါ့အဲ့တော့မြတ်စွာဘုရား35နှစ်ကျော်လေးရှိတဲ့အချိန်မှာသူတို့ကအသက်60အရွယ်ရှိတဲ့ပုဂ္ဂိုလ်တွေဖြစ်လေအဲ့ဒီမှာအဇိဒဆိုတဲ့ပုဂ္ဂိုလ်ဟာဖယားမပွင့်ခင်တာဝတိမြို့မှာမဟာကောသလမင်းကြီးဆိုတာမြတ်စွာဘုရားနဲ့တက်တူရွယ်တူဖြစ်တဲ့ပတိနရီကောသလမင်းရဲ့အဖေနော်အဲ့ဒီမဟာကောသလမင်းကြီးရဲ့အခါတဏိကဒီအခွင့်ထူးပေးထားတဲ့နေရာဌာနအခွင့်ထူးပေးထားတဲ့မင်းဆရာပုံနာကြီးရဲ့သားလာဖြစ်တယ်သူတို့ရဲ့ဆရာဘာဝရီဆိုတဲ့ပုံနာကြီးကလည်းမဟာကောသလမင်းကြီးရဲ့ပရောဟိတ်ကြီးဖြစ်တယ်ပေါ့နော်ပရောဟိတ်ကြီးဖြစ်တော့ပုံနာရီဆိုတာအဲ့တုန်းကဝေရာကျမ်းတွေကိုသင်ရတယ်ဘုရင်တွေကိုခါစားတယ်ဘုရင်တွေရဲ့ကောင်းကျိုးချမ်းသာရဖို့အတွက်ဝေရာကျမ်းတွေနဲ့သူတို့ကထောက်ကူပြုပေးတယ်ဘုံကံတက်အောင်စီမံဆောင်ရွက်ပေးကြတယ်ပေါ့နော်မဟာကောသလမင်းကြီးရဲ့ပရောဟိတ်အဖြစ်ဆောင်ရွက်တဲ့ဘာဝရီပုံနာကြီးရဲ့သူကတပည့်နောက်ဘာဝရီပုံနာကြီးရဲ့တပည့်ဆိုမဟာကောသလမင်းကြီးကအသက်အရွယ်ကြီးလာတဲ့အခါကျတော့မြတ်စွာဘုရားနဲ့တက်တူရွယ်တူဖြစ်တဲ့ပတိနဒီဆိုတဲ့သူသားကောသလမင်းကိုထီနန်းလွှဲအပ်လိုက်တယ်ထီနန်းလွှဲအပ်တဲ့အခါသက်ကြီးရွယ်အိုဖြစ်နေတဲ့ပရောဟိတ်ပုံနာအိုကြီးကဘာဝရီကသူနဲ့ရွယ်တူမဟုတ်တော့ဘူးသူရဲ့တိတ်ကိုငယ်လွန်အားကြီးနေတဲ့ပတိနရီကောသလမင်းထံမှာဒုဒုက္ခစားဖို့လည်းခက်တယ်ပတိနရီကောသလမင်းကလည်းသူ့ရဲ့အသက်အလွန်ကြီးတဲ့ပရောဟိတ်ကြီးဆရာကြီးကိုအားနာတယ်နှစ်ဦးလုံးနေရထိုင်ရခက်တယ်ပေါ့နော်သူ့အဖေလက်ထက်ကပရောဟိတ်ကြီးအဲ့ဒါနဲ့သူကယာရုကနှုတ်ထွက်တယ်နော်နောက်ထပ်ပရောဟိတ်အသစ်ခတ်မှာရွယ်ရုတန်းသူဘုရင်ဆိုတာရွယ်ရုတန်းသူမှာတိုင်လို့ပင်လို့ကောင်းတယ်ပေါ့အဲ့ဒါနောက်ထပ်ပရောဟိတ်တူခတ်မှာဆိုပြီးသူကနန်းတော်မြို့မှာမနေတော့ဘူးသူတပည့်တွေကအများကြီးရှိတယ်သူတပည့်တွေကအများကြီးအလုံးတပည့်ကြီးက16ယောက်ရှိတယ်တယောက်မှအချမ်းရံနေအများကြီးအဲ့ဒါပဲသွားတော့ဆိုအိန္ဒိယတောင်ပိုင်းဂေါဒါဝရီမြစ်ကမ်းခြေမှာဒီအတ္တကမင်းတို့အလကမင်းတို့နယ်စပ်မှာရှိတယ်အလဲကောင်ကမြစ်တစ်ခုတည်းကဂေါဒါဝရီမြစ်ရဲ့အလဲကောင်မှာပေါ်နေတဲ့ကျွန်းပေါ့
အဲ့ဒီကျွန်းလေးကဟိုဘက်ကအတကမင်းကလည်းပိုင်တယ်အလကမင်းကလည်းပိုင်တယ်ဆိုနှစ်ဦးပိုင်ကျွန်းလေးအဲ့ဒီကျွန်းလေးပေါ်မှာသူတို့အခွန်ဆောင်ပြီးတော့ရှေ့ကလည်းနေချင်းအခွန်ဆောင်ရတယ်နော်မြေအခွန်ဆောင်ပြီးတော့အဲ့ဒီမှာကျောင်းတွေသင်္ကန်းကျောင်းတွေဆောက်ပြီးတော့လွတ်လွတ်လပ်လပ်ယသိဘဝနဲ့သွားနေကြတာဘာဝရီဘုံသားကြီးအသက်120သူတပည့်တွေကနော်သက်80 80 90တွေပေါ့အဲ့ဒါလို့သူတို့အုပ်စုဟာတကယ်ကိုအလဲကျွန်းလေးပေါ်မှာသွားပြီးတော့သင်္ကန်းကျောင်းလေးတွေဆောက်ပြီးတော့အဲ့ဒီမှာနေကြတာနေတဲ့ထဲပဲသူကအကြီးဆုံးတပည့်ပဲချူဆုံးတပည့်အစိတာပေရကျမ်းကနေတတ်တယ်သူဆရာရဲ့အားကိုးရဆုံးဖြစ်တယ်ပညာသင်ကြားနေတဲ့ပုဂ္ဂိုလ်တွေထဲမှာဒီတပည့်ကြီးဖြစ်တယ်ပေါ့နော်အဲ့ဒါလို့သူ့ဘဝဟာဒီဘဝမှာဒီလိုကောရမဘုရားလက်ထက်မှာထူခြားတဲ့ဖြစ်တယ်နောက်ဆုံးကြတော့အဲ့ဒီပါရဏဒေသနာကိုဖတ်ကြည့်ကြပါတော့နော်ပါရဏဒေသနာဆိုစာအုပ်ကိုဖတ်ကြည့်နောက်ဆုံးမှာဒီဘာဝရီပုံနာကြီးရဲ့သင်္ကန်းကျောင်းကိုအယုတ်ဆိုးဆိုးခြေထောက်ကခွင်းသွားတွေကလည်းတချီထူထူနဲ့အဲ့ဒီပုံနာတယောက်မျက်စိကလည်းကြောင်တောင်းတောင်းရောက်လာပြီးတော့လာလူခံငွေတောင်းတော့နော်ငွေတောင်းတဲ့အခါမှာဘာဝရီပုံနာရဲ့သူ့ရှိရလှူပြီးကုန်အဲ့ဒီမလှူနိုင်ဘူးငါမရှိတော့ဘူးမင်းပေးဖို့ရတပြားမှမရှိတော့မကျေနပ်ဘူးသူကအဲ့ဒီနားမှာကျိန်နေသူကသူလှူရင်လှူမလှူလို့ရှိရင်ခေါင်း80ကွဲပါစေဆိုပြီးတော့ကျိန်ကျိန်တော့ဘာဝရီပုံနာရဲ့စိတ်ညစ်တာပေါ့အဖိုးကြီးသွားကျိန်စိတ်ညစ်တယ်အဲ့တော့စိတ်ညစ်ပြီးတော့မစားနိုင်မတော့နိုင်ဖြစ်နေတဲ့အခါမှာအဲ့ဒီဖိုးကြီးပေါ်မှာအကျဉ်းတရားရှိတဲ့နတ်ကညကြတော့လာပြောတာဒီကောင်လူလိန်နဲ့ကြောက်မနေနဲ့တော့ဒီကောင်လူလိန်သူဘာမှမလုပ်နိုင်ဘူးသူကျိန်တာဘာမှဖြစ်ဘူးဒါပေမဲ့လို့လောကမှာဖျားပွင့်နေပြီမြတ်စွာဘုရားစီသွားမေးခေါင်းပြတ်ကြတယ်တို့ဘာလို့ဆိုတာခေါင်းစွာဘုရားခေါ်တယ်လဲဆိုတာဘုရားစစ်မစစ်မိကုန်းတွေထုတ်ပြီးတော့စုံစမ်းခိုင်းပြီးအဲ့ဒီဘုရားရဲ့တရားအတိုင်းပဲလိုက်နာကျင့်သုံးပါမကြောက်ပါနဲ့လို့အာပိစကားပြောသွားတဲ့အခါမှာအာဇိတခေါင်းဆောင်ပြီးတော့သူ့တပည့်တွေကိုလွှတ်လိုက်တာဘုရားစီအဲ့တော့လွှတ်လိုက်တာသူတို့လိုက်ကြတာဘုရားသွားတိုင်းလွဲဘုရားကဘယ်မှာရှိတော့တာဝတိပြည်ရှိတယ်ဆိုပြီးလိုက်သွားတယ်ဟိုရောက်တော့ဘုရားကြွသွားပြီတဲ့တနေ့လိုက်ကြဗျာအဲ့လိုနဲ့နောက်ဆုံးမှာရာဇချိုပြည်နာကပါသနကစေရီဆိုတဲ့နေရာကိုရောက်သွားတယ်အေးပါရဏဒေသနာထဲမှာအဲ့ဒီဇာလံလေးပါတယ်နော်အဲ့စာအုပ်ကိုဖတ်ကြည့်အပြည့်အစုံသိရမယ်အဲ့ထဲမှာနောက်ဆုံးမှာမြတ်စွာဘုရားနဲ့တွေ့တဲ့အခါမှာဘုရားစစ်မစစ်စိတ်နဲ့မေးခွန်းတွေမေးကြတယ်မေးတဲ့အခါမှာမြတ်စွာဘုရားကနှုတ်နဲ့ဖြေတယ်သူတို့ကစိတ်ထဲရတဲ့မေးခွန်းကိုစိတ်ကူးတာမြတ်စွာဘုရားကနှုတ်နဲ့စိတ်ကူးပြီးတာနဲ့နှုတ်နဲ့ဖြေတယ်အဲ့ဒါလို့မြတ်စွာဘုရားစစ်တယ်ဆိုတာဘုရားစစ်တယ်ဆိုတာသိလာပြီးတဲ့နောက်မှာမေးခွန်းတွေမေးကြတယ်အဲ့ဒီထဲမှာဒီအဇိတဆိုတဲ့ဒီပုဂ္ဂိုလ်ကပထမဆုံးမေးခွန်းမေးခွင့်ရတယ်သူကအကြီးဆုံးအဲ့တော့သူမေးတဲ့မေးခွန်းတွေအဲ့ဒါတွေမေးတော့မြတ်စွာဘုရားကအဲ့ဒီမေးခွန်းတွေကိုကြာနာဖြေဆိုလိုက်တဲ့အခါမှာသူကျင့်နဲ့အားရပြီးမြတ်စွာဘုရားရဲ့မေးခွန်းတွေကိုနာယူမှတ်သားရင်းနဲ့သူဟာယဟနာဖြစ်သွားတယ်အစိတယဟနာဖြစ်သွားတယ်သူ့အချမ်းရံနေနဲ့တကွာယဟနာဖြစ်သွားထို့တူပဲကျန်တဲ့15ယောက်ကလည်းပဲအတိအသီးသူတို့မေးခွန်းတွေကိုမြတ်စွာဘုရားမေးကြတယ်မေးပြီးတော့နောက်ဆုံးမှာပိန်ကိယဆိုတဲ့ဘာဝရီပုံနာကြီးရဲ့တူကလွဲရင်ကျန်တာတွေဟာအကုန်လုံးတရားဓုရသွားကြတယ်ယဟနာတွေဖြစ်ပြီးတော့ယဟန်ဝုတ်ကုန်ကြအဲ့ထဲမှာ
နော်မိကုန်းတွေရောဘာတွေရောအကုန်လုံးထုတ်ပြီးတော့ပြောတာတို့ဆိုလို့တယ်အဲ့တော့ဒီအစိတဆိုတဲ့ပုဂ္ဂိုလ်ဟာခေါင်းဆောင်တပည့်ကြီးခေါင်းဆောင်ဘာဝရီပုံသားကြီးရဲ့တပည့်ကြီးတဲ့ခေါင်းဆောင်မိကုန်းတွေမေးတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ဟာယန္တာဖြစ်ပြီးတဲ့နောက်မှာအသက်အရွယ်လည်းကြီးလာပြီဆိုတော့နောက်ဆုံးမှာပြိဋိဘံစံမဲ့နေ့ရောက်လာတယ်ပြိဋိဘံစံရမယ်ဆိုတဲ့အခါမှာယန္တာပုဂ္ဂိုလ်တွေကသူတို့ပြိဋိဘံစံရမယ်ဆိုတာသူကသူဆင်ញင်လိုက်ရင်သိတယ်ဥပမာရှင်သာရိပုတ္တရာဆိုလို့ရှိရင်သူပြိဋိဘံစံရတော့မှ9ရက်ပဲအလုပ်ကြမှာသူသိတယ်ခါတိုင်းသူမစင်စားဘူးပေါ့မစင်စားရင်မသိဘူးလေတတိမမူဂုမမြင်ဆိုတာလို့ဆင်ញင်စဉ်းစားကြည့်ရတယ်မြတ်စွာဘုရားကပြိဋိဘံစံဖို့ဆုံးဖြတ်ထားတဲ့နှစ်မှာတော့ရှင်သာရိပုတ္တရာကသူကသူမစင်စားသေးဘူးတရက်ကြတော့ဒီဥပမာပဲမြတ်စွာဘုရားကလာမဲ့အဲ့ဒီဝါရင်ဝါကျွတ်တဲ့အခါမှာကဆုံလာပြီမှာပြိဋိဘံစံမယ်ဆိုတဲ့အခါမှာသူကကဆုံလာပြီမရောက်ခင်တစောင်းမုံလာပြည့်ကန်နေလာစမ်းရှဲလောက်မှာတမဘကထပြီးတော့သူကသူစဉ်းစားလိုက်တယ်ငါတက်တဖះနဲ့တာဝကတွေကဘယ်သူကအရင်ပြိဋိဘံစံတယ်လဲဆိုတာအရင်တွေးတယ်ခေါင်းထဲမှာပေါ်လာတာပေါ်တဲ့အခါဖះပြိဋိဘံမစံခင်အဲ့ကတာဝကတွေကအရင်စံကြတယ်ဆိုတော့အစင်လာကြီးတစ်ခုသူသိသွားသိပြီးတဲ့အခါမှာသူ့အသက်ဘယ်ရွေးပဲမြကြံသေးတယ်လဲလို့ကြည့်တာ9ရက်ပဲကြံတော့တယ်ဆိုသိတာဒါရှောက်အဲ့ဒီကြတော့မှသူ့မေတော်ကြီးကိုတရားဟောဖို့ဆိုပြီးတော့သူမွေးတဲ့အခန်းသူတို့အိမ်ကိုပြန်ပြီးတော့ဇမုံလာပြီနေ့အရောက်ပြန်သွားတာနာလကဆိုတဲ့ရွာကိုဇမုံလာပြီနေ့အရောက်ပြန်အဲ့ဒီမှာစဉ်းစားကြည့်ယန္နာပုဂ္ဂိုလ်ဆိုတာနာဘိကင်္ခာမိဇီဝိတံနာဘိကင်္ခာမိမရဏသိချင်တာလည်းမဟုတ်ဘူးသက်ရှင်ချင်တာလည်းမဟုတ်ဘူးသို့တော့အချိန်တစ်ချိန်အတွက်ကိုသူတို့ကမျှော်လင့်နေဘာနဲ့ဥပမာတူတုံးဆိုလို့ရှိရင်လာကအခစားနဲ့လာကနဲ့လှုပ်လှုပ်တဲ့ပုဂ္ဂိုလ်တယောက်ဟာအလုတ်ပြီးတာမပြီးတာသူမစဉ်းစားဘူးဒီနေ့တော့ပေးသေးပဲငါရတော့မှဒါပဲကြည့်တယ်နော်လာကထိုးရမယ့်နေ့ကိုပဲသူကကြည့်တယ်အလုတ်ပြီးတာမဟုတ်သူ့တာမဟုတ်ဘူးအဲ့ဒါသူလှုပ်တော့လှုပ်နေမှာပေါ့နော်အဲ့တော့သူတို့မှာခေါင်းထဲမှာပါရှိတယ်ဆိုပေးသေးပဲရှိတယ်ဒီနေ့လာကထိုးရမယ်အဲ့ဒါပဲငါလုံးဝမယ်အလုပ်ပြီးပြီလားမပြီးသေးဘူးလားဘယ်လောက်ကြံသေးတယ်မတွက်ဘူးစဉ်းစားဘူးပီတိကိုပဲကြည့်တယ်အဲ့ဒါလိုပဲတဲ့ယဟန္တာပုဂ္ဂိုလ်တွေဟာနေကျင်တာလည်းမဟုတ်သိကျင်တာလည်းမဟုတ်ဒါပေမဲ့လို့ပီတိနဲ့အလားတရံတူတဲ့ခန္ဓာဝင်ချရမယ့်နေ့ကိုတော့သူတို့ကမျှော်လင့်နေနော်ခန္ဓာရဲ့ဒုက္ခဆုံးသက်တော့မယ်လေမျိုးဆိုရင်ဒီခန္ဓာရှိနေသည့်အတွက်ကြောင့်ရေမိုးချိုးပေးရတယ်ဆွမ်းခံသွားရတယ်ဆိုတဲ့အလုပ်တွေသူ့မှာလုပ်ကြတော့အဲ့ဒီဒုက္ခတွေကိုဒုက္ခလို့ထင်တာကိုယ်လူတွေကတော့အဲ့ဒါဒုက္ခမဟုတ်ဘူးမလေးပျော်လို့ပါလို့နော်ဒီတော့စီမံကိန်းတွေချပြီးတော့ဟိုသွားမယ်ဒီသွားမယ်ဖီလို့လိမ့်လို့ပြင်ဆင်လို့သဘောတွေကြတယ်အဲ့တော့ယန္နာပုဂ္ဂိုလ်တွေကခန္ဓာကိုယ်ကြီးရှိနေရင်ဒီဒုက္ခတွေဝင်လေးတယ်ဆိုတဲ့အတွေးနဲ့တွေးတယ်အမှန်ပုဂ္ဂိုလ်တွေကတော့ပျော်စရာအနေနဲ့တွေးကြတယ်အဲ့တော့တွေးတောပုံချင်းမတူကြဘူးအဲ့ဒါလိုပဲဒီအဇိတဆိုတဲ့မထေမြတ်ဟာသူပြိဋိဘံစံတော့မယ်ဆိုတဲ့အခါမှာယဟန်တွေကိုဖွင့်ဟပြီးတော့အမှတ်တရစကားကိုသူပြောကြားခဲ့တယ်အဲ့ဒီပြောကြားခဲ့တဲ့အမှတ်တရစကားလေးကိုမှတ်တမ်းတင်တာပဲဖြစ်တယ်ပေါ့သူပြောလိုက်တဲ့အမှတ်တရစကားကမရဏိမေဘယနတ္ထိသေခြင်းတရားပေါ့သူကြောက်တာမကြောက်ဘူးတဲ့သေရမှသူမကြောက်ဘူးနိကန္တိနတ္ထိမေဇီဝိနတ္ထိဇီဝိတေအသက်ရှင်ခြင်းအပေါ်မှာလည်းပဲတွေ့တာမှုမရှိဘူး
သက်ရှင်ခြင်းတဲ့ပုံမှာသက်ရှင်ခြင်းတယ်ဆိုတာလဲသူ့မှာမရှိဘူးတန်တေဟံနိခမိတ်နိခိပိတ္တမိတမ္ပဇာနောပဋိတ္တတောဆင်ញင်တုံတရားရှိရှိတတိတရားရှိရှိနဲ့ငါရဲ့ခန္ဓာဝင်ကြီးကိုငါပြစ်ချတော့မယ်ခန္ဓာဝင်ကြီးကိုချလိုက်တော့မယ်ဒါကြီးထမ်းနေရတာကြာပြီဒီအထုပ်ကြီးချတော့မယ်အဲ့ဒီလိုယဟန်တွေကိုနောက်ဆုံးစကားနဲ့ပြောကြားသွားခဲ့တာဖြစ်တယ်အဲ့ဒါကိုပဲအစိဒမထေရမြတ်ရဲ့အမှတ်တရစကားအဖြစ်မှတ်တမ်းတင်ထားတာဖြစ်တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့အခုလိုမထေရမြတ်ကြီးတွေဟာကိုယ့်ဘဝသင်္ကန်းစာကိုယ့်ဘဝအတွေ့အကြုံတွေပြောဆိုသွားကြတဲ့အမှတ်တရစကားတွေကိုနာယူမှတ်သားကြပြီးမိမိတို့ကိုယ်တိုင်လည်းပဲကျင့်ကြံကြိုးကိုအထောက်ကြရမှာဆိုတာမမေ့သောတတိဖြင့်ကြိုးစားအထောက်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတဝါများစွာဖေးရန်กว่าချမ်းသာကြပါစေတတဝါများစွာဖေးရန်กว่าချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာလိုရာဆန္ဒပြည့်ပါစေသက်ရှိချမ်းသာစိတ်ချမ်းသာလိုရာဆန္ဒပြည့်ပါစေဖုံလန္တာဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမမနောတရတိတဗ္ဗေတံဘဝယန္တုဒုက္ခန္တကမေတ္တာပုံနေတုသင်္ကမစုပေါင်းဖို့အမေတ္တာတဟုရောင်ပြူပါဝင်ငွေလာမင်းနှင့်ရောင်ကြီးရှဲယုံပေါင်းဆောင်ရခြင်းကြောင့်သဗ္ဗေတံကျွမ်းမဲ့ဥတ္တုံလုံးစုံများစွာတတ္တဝါတို့၏မနောတရတိမြင်မြဖြူစင်အေးကြည်လင်းသည့်ရေစင်ပြည့်တင်းစိတ်နှလုံးတည်ဟုသောရေအိုင်ကြီးအတွင်၌ဒုက္ခပင်ကသာစင်ထာဝရအေမြကျင်သာတာယာပွင့်လန်းချမ်းသာဒုက္ခတည်ဟုသောကုမုဒ္ဒရာကြာပန်တို့သည်ဖုံးလန္တာဝန္တာရွှေမြူဝမုံလူလျက်ကြည်နုဝဲကြုံဖူးပွင့်ညကုန်သည်ဖြစ်၍ဒုက္ခနကလေအောင်လေးတဲ့ရောရှက်သင်ပြပီတိတိဟုသောယနန်တို့သည်ဘဝယန္တုကောင်းစွာမဲ့သွေကြိုင်လိုက်နေကြပါစေကုန်တည်း